ဒီကအာလူဒီကအာလူပြုတ်ထားတာအာလူပြုတ်မှာဒါရေဆေးထားတယ်ဒီကြားချူရပေးထားတယ်ဘယ်လိုရပေးလား because I'm pretty ဖွင့်ဖို့အာလူကို easily တင်လို့ရအောင်လို့ပြီးလို့ရအောင်လို့ in me want him ရစ်ချစ်ထားတာဒါမှမဟုတ်ခြေထားတဲ့ဟာပေါ့နော်အခုကအာလူအကြီး3လုံးအဲ့ထဲကိုဒါက glutinous flour ကောင်းရင်းမှုတ်ထည့်တယ် teaspoon 2ခုစားလောက်ဒါ corn starch နဲ့ထည့်တယ်ပြီးရင်ဒါတော့စားနည်းနည်းပေါ့ pink salt နဲ့ထည့်နောက်ပြီးတော့ငယ်မယ်နေပြီးတော့ကိုကြိုက်တဲ့အနေထားလေးလုံးပြီးတော့စီတင်းတင်းအပူမှာကြော်ပေါ့နော်မေအာလူကူလုံးပေးရလားတချလလေးနဲ့တော့မတချလုံးမမကြီးလုံးလာလဲကြည့်not too tiny Okay, nice. I ask myself how quickly we've become so